မင်္ဂလာပါခင်ဗျာဘုရားခင်နဲ့နေ့စဉ်အချိန်ယူခြင်းဖြင့်စိတ်ဝိညာဉ်ကိုလိုချင်စေသောတဏှိတဏ္ဍအစီအစဉ်မှကြိုဆိုပါရစေ။နိုဝင်ဘာလ14ရက်တင်းတို့တွင်အကဲအမှုပြုလိုသောသူကိုတင်းတို့အစီခံဖြစ်စေတင်းတို့တွင်အထွတ်အမြတ်လှုပ်ခြင်းသောသူကိုလည်းတင်းတို့ကြောင့်ဖြစ်စေဟုမိန့်တော်မူ၏မဿဲအခန်းကြီး20အငယ်28ဓမ္မတိချမ်းထဲတွင်ကြီးမြတ်ခြင်းနှမျိုးရှိပါသည်တစ်မျိုးမှာလူတစ်ယောက်၏နေရာတာဝန်နှင့်ဆိုင်သောကြီးမြတ်ခြင်းဖြစ်ပြီးနောက်တစ်မျိုးမှာလူတစ်ယောက်၏ပုဂ္ဂိုလ်ရေးရာစရိတ်တနှင့်ဆိုင်သောကြီးမြတ်ခြင်းဖြစ်ပါသည်နှစ်ချင်းဆရာယောဟန်အကြောင်းကိုပြောရလျှင်ယေရှုကသူထက်ကြီးမြတ်သောပရောဖက်မရှိချောင်းလူကာအခန်းကြီးခွန်အငယ်28တွင်ဖော်ပြထားပါသည်ဤနေရာ၌သခင်ယေရှုကနှစ်ချင်းဆရာယောဟန်၏နေရာကိုပြောနေခြင်းဖြစ်ပါသည်မြည်သည့်ပရောဖက်ကများမေရှိယ၏ရှေ့ပြေးနေရာကိုမရကြပါနှစ်ချင်းဆရာယောဟန်သည်အခြားသောတမန်ဟောင်းပရောဖက်များထက်အချင်းစရိတ်တာပို၍ကောင်းသည်ဟုဆိုလိုခြင်းမဟုတ်ပါသို့သောသူ၏တမူထူးခြားသောနေရာတာဝန်မှာဤလောက၏အပြစ်ကိုယူဆောင်သွားသောဘုရားသခင်တိုးတငယ်ကိုမိတ်ဆက်ပေးခွင့်ရခြင်းဖြစ်သည်ယောဟန်အခန်းကြီး14အငယ်28တွင်ယေရှုကသူ၏တပည့်တော်တို့အားငါခမဲတော်သည်ငါထက်သာ၍ကြီးမြတ်တော်မူ၏ဟုပြောပါသည်ခမဲတော်ဘုရားသည်ပုဂ္ဂိုလ်ရေးရာအချင်းစရိတ်တပို၍ကြီးမြတ်သည်ဟုသခင်ယေရှုဆိုလိုပါသလားမဆိုလိုပါဘယ်ကြောင့်ဆိုသော၃ပါးတဆူ၌၃ပါးစလုံးသည်အတူတူပင်ဖြစ်သည်သခင်ယေရှုဆိုလိုသည်မှာခမဲတော်ဖခင်သည်ကောင်းကင်ဘုံ၌ဘုံအတီးနှင့်နန်းဆန်နေစဉ်တွင်သူသည်လောက၌လူတို့၏မထီမဲ့မြင်ပြုခြင်းနှင့်ငင်းပယ်ခြင်းများခံနေရသည်ဟုဆိုလိုခြင်းဖြစ်သည်သခင်ယေရှုသည်ကောင်းကင်သို့ပြန်သွားပြီးခမဲတော်နှင့်အတူဘုံအတီးပြန်လည်ခံစားမည်အကြောင်းကိုတပည့်တော်များတည်ပြီးဝမ်းမြောက်သင့်သည်ယုံကြည်သူအားလုံးတို့သည်ခရစ်တော်ယေရှုနှင့်အတူစိုးစံရသည့်နေရာနှင့်ဆိုင်သောကြီးမြတ်ခြင်းကိုခံစားကြမည်ဖြစ်သောကြောင့်ဝမ်းမြောက်သင့်သည်ယုံကြည်သူအားလုံးတို့သည်ဖျားသခင်သားသမီးများဖျားသခင်အမွေခံများယေရှုခရစ်တော်နှင့်အတူအမွေခံများဖြစ်ကြသည်ဓမ္မတိကျမ်းသည်ပုဂ္ဂိုလ်ရေးရာအချင်းစရိတ်တာနှင့်ပတ်သက်သောကြီးမြတ်ခြင်းကိုလည်းပြောပါသည်ဥပမာအားဖြင့်မဿဲအခန်း20အငယ်26-29တွင်သခင်ယေရှုကသင်တို့တွင်အကဲအမှုပြုလိုသောသူကိုသင်တို့အစေခံကြွန်ဖြစ်စေသင်တို့တွင်အထွတ်အမြတ်လှုပ်ခြင်းသောသူကိုလည်းသင်တို့ကြွန်ဖြစ်စေဟုမိန့်တော်မူ၏ဤနေရာ၌ပါရှိသောကြီးမြတ်ခြင်းမှာသူတပါး၏အစေကိုခံခြင်းဖြင့်ထင်ရှားသည့်ပုဂ္ဂိုလ်ရေးရာအကျင့်စရိတ်တာနှင့်ဆိုင်သောကြီးမြတ်ခြင်းဖြစ်သည်လောကသားများစုတို့သည်ကြီးမြတ်ခြင်းနှင့်ပတ်သက်၍ယာဒုဘုသာစိတ်ဝင်စားကြသည်သခင်ယေရှုကလောကီမင်းတို့သည်အစိုးတရားပြုတတ်ကြ၏အာနာထားသောသူတို့ကိုလည်းယေရှုရှင်ဟုခေါ်ဝါကြ၏ဟုလူကာအခန်းကြီး20အငယ်25မှာဖော်ပြထားပါသည်တို့ရတွင်သူတို့၏ပုဂ္ဂိုလ်ရေးရာအချင်းစရိတ်တာကိုကြည်လင်ကြီးမြတ်ခြင်းနှင့်လုံးဝမထိုက်တန်သောသူများဖြစ်ကြသည်သူတို့သည်မတရားသောမိထုံပြုသောသူများအယက်တိစာတောက်စားသောသူများနှင့်အကတိလိုက်စားသောသူများဖြစ်ကောင်းဖြစ်နိုင်ကြသည်အချင်းစရိတ်တာကြီးမြတ်ခြင်းမရှိဘဲယာဒူးကြီးမြတ်ခြင်းသည်အချင်းဤဖြစ်ကြောင်းခရိယံများနားလည်သဘောပေါက်ကြသည်အရေးကြီးသောသူမှာအတွင်းလူဖြစ်သည်ဝိညာဉ်တော်အတီးသည်မြင့်သောနေရာသို့ရောက်ရန်တက်ဖို့လေကားများထက်ပို၍အရေးကြီးပါသည်ကျယ်ပွင့်များချား၌ရေတွက်ခံရခြင်းထက်တန်ရှင်းသူများချား၌ရေတွက်ခံခြင်းသည်သာ၍ကောင်းပါသည်သခင်ယေရှု၏ခြေဆုတော်၎င်းဘုရားသခင်၏မြတ်တာတော်၎င်းတန်ရှင်းသောဝိညာဉ်တော်၏မိဂါရတော်၎င်းသင်တို့အပေါင်း၌ရှိစေကြသည်အာမင်